ပြီးခဲ့တဲ့အောက်တိုဘာလ17ရက်နေ့ကစပြီးနိုင်ငံတော်ဝန်မှစစ်ကောင်စီရဲ့လွဉ်ငိမ့်တပ်သားခွင်နဲ့စည်ရင်မှတ်တမ်းအရာလွတ်မြောက်ပြီးပြန်လည်ဖမ်းဆီးခံရသူနိုင်ငံရေးအကျဉ်းသားအရေအတွက်ဟာ130ထက်မနည်းရှိတယ်လို့နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း AAPP ကဒီကနေ့ကြေညာချက်ထုတ်ပြန်ပြောကြားလိုက်ပါတယ်ဒါဟာလက်တလောရရှိတဲ့စည်ရင်ဖြစ်ပြီးအမှန်တကယ်ပြန်လည်အဖမ်းခံရတဲ့အရေအတွက်ဟာအဲ့ဒီထက်ပိုများတယ်လို့ကြေညာချက်မှာပါရှိပါတယ်နောက်ထပ်ကြံနိုင်သေးတဲ့အရေအတွက်ကို RFA ကလည်းဆက်လက်စုံစမ်းနေစေဖြစ်ပါတယ်လက်တလောစုံစမ်းမှုတွေအရာပြန်လေဖန်းစီခံရသူတွေထဲမှာရန်ကုန်မန္တလေးမိထီလာပြင်ဦးလွင်မုံရွာတို့ကနိုင်ငံရေးအကျဉ်းသားတွေပါဝင်ပါတယ်ပြန်လွတ်လာသူတွေကတချို့ကထောင်ဘူးဝမှာပဲပြန်လေဖန်းစီခံခဲ့ရတာဖြစ်တယ်လို့တချို့ကလည်းမိသားစုစီပြန်ရောက်ပြီးနိုင်ပိုင်းအတွင်ထပ်မံဖန်းစီခံခဲ့ရတာလို့မိသားစုဝင်တွေက RFA ကိုဒီနေ့ပြောပါတယ်ပြန်လေဖန်းစီခံရသူတွေဟာအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေနဲ့တပ်ဆိုင်ရာရဲစခန်းတွေမှာအမှုဖွင့်ခံထားရသူတွေဖြစ်လို့အခုအချိန်မှာရဲစခန်းအချုပ်တွေထဲမှာဆက်လက်ထင်းသိမ်းထားကြတယ်လို့ဆိုပါတယ်။ပြီးခဲ့တဲ့အောက်တိုဘာလ19ရက်နေ့ကမိထီလာအကျဉ်းထောင်ကနေနိုင်ငံရေးအကျဉ်းသား38ဦးကိုလွှတ်ပေးခဲ့ပြီးတဲ့နောက်မတ်လေးလေးနိုင်အပါအဝင်12ဦးကိုထောင်ဘူးဝမှာတင်ပြန်လည်ဖမ်းဆီးခဲ့တယ်လို့လူညုံရေးအရာအမည်မဖော်လိုတဲ့မတ်လေးလေးနိုင်ရဲ့မိသားစုဝင်တဦးက RFA ကိုပြောပါတယ်။ကျွန်တော်တို့အရင်ခံစားရတာပေါ့ကျွန်မအမိခင်အသက်84နှစ်ကျန်းမာရေးကသူ့အမိသားတယ်။ကျွန်မကိုယ်တိုင်လည်းကျန်းမာရေးမကောင်းဘူးစိတ်ထဲမှာကျွန်မတို့တအားစိတ်ထန်ရရတယ်ကျွန်မတို့ဟိုအားလုံးမိသားစုအားလုံးပျော်ပျော်ရွှင်နဲ့တွေ့ရမယ်ဆိုတော့ကြိုးတယ်ကြိုးတဲ့အချိန်မှာအဲ့ဒီမြင်ရင်းနဲ့မြင်ကိုနှာမြင်လိုက်ရုံပဲရှိတယ်ကျွန်မတို့ဘာတကားမှလည်းပြောခွင့်မရဘူးစကားမျိုးကိုတွေးခွင့်တောင်းတော့လည်းကျွန်မတို့လုံးဝတွေးခွင့်မပေးဘူးအရင်ခံစားရတယ်ကနဦးဖန်ဆီးခံခဲ့ရတဲ့လူ12ဦးထဲမှာ4ဦးကိုနောက်တစ်ရက်မှာပြန်လွတ်ပေးခဲ့ပေမဲ့ကျန်9ဦးကိုတော့ဒီကနေ့အထိဖမ်းဆီးထိန်းသိမ်းထားဆဲဖြစ်တယ်လို့မိသားစုဝင်တွေကပြောပါတယ်။မတ်လေးလေးနိုင်ဟာပြီးခဲ့တဲ့မေလ22ရက်နေ့ကမိထီလာမြို့မှာစတင်ဖမ်းဆီးခံခဲ့ရပြီးတဲ့နောက်ဇွန်လ4ရက်နေ့မှာရာသတ်ကြီးပုံမှ905ကကြီးနဲ့မိထီလာအကျဉ်းထောင်မှာထောင်ဒဏ်3နှစ်6မှတ်ခံထားခဲ့ရတာပါ။အလားတူပဲပြီးခဲ့တဲ့အောက်တိုဘာလ19ရက်နေ့ကမန္တလေးအိုးဘိုအကျဉ်းထောင်ကပြန်လွတ်လာတဲ့ပြင်ဦးလွင်မြို့နယ်ကလူ60တဲကအမျိုးသား3ဦးနဲ့အမျိုးသမီး2ဦးစုစုပေါင်း4ဦးကိုရဲတပ်ဖွဲ့ကပြန်လည်ဖမ်းဆီးခဲ့ပါတယ်။သူတို့ကိုအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေနဲ့ထပ်မံဖမ်းဆီးလိုက်တာလို့အိုးဘိုအကျဉ်းထောင်ကပြန်လွတ်လာတဲ့ကိုဇော်မျိုးထက်ကပြောပါတယ်။မီလာ7ရက်နေ့ကဖမ်းခံရတယ်ဖမ်းခံရပြီးနောက်ပိုင်းကျွန်တော်ကအဲ905နဲ့ပဲပုံမှန်ဆွဲခံရတာပေါ့905နဲ့ဆွဲခံရတာကိုကျွန်တော်ဒီပုံမှန်ရုပ်သွင်းနေဆိုတဲ့ဥစားဒီ19ရက်နေ့ကလွတ်လာတယ်19ရက်နေ့ကလွတ်တာမှာကျွန်တော်အမှုထဲမှာမိန်းကလေးနှစ်ယောက်ပါတယ်ယောက်ျားလေးက6ယောက်ပါတယ်6ယောက်မှာ900กว่าတော့ပါလာခဲ့ပြီသူတို့စကန်လိုက်ပူပြီးမယ်ပေါ့သူ့အိမ်ကိုစကန်လိုက်ပူပြီးမယ်နင်းရလားမကြိုးဘူးအဲ့မှာမစောင့်နေဆိုပြီးသူ့ထားခဲ့ရပေါ့အဲ့ထားခဲ့ပြီးတဲ့အချိန်မှာကျွန်တော်ပြင်းလင်းပေါ့ပြင်းလင်းတန်ရလာတဲ့အချိန်မှာသူ့တို့ပြန်မြောက်သေးဘူးညတိလည်းပြန်အောင်ပြီးတော့ဖုန်းဆက်တဲ့အချိန်ဆိုတော့ရှင်းနေရဖုန်းဆက်ပြီးတဲ့အချိန်တော့တိုးရတယ်သူ့အမှုနဲ့နောက်ထပ်ခွင့်ထားတယ်တဲ့အဲ့နောက်မိန်းကလေးတယောက်ယောက်ျားလေးနှစ်ယောက်ရယ်အဲ့၃ယောက်ကိုသူကထပ်ဖမ်းထားလေကြတယ်ဗျအားလုံးပေါင်း၄ယောက်ဖမ်းထားတာပေါ့သူကအဲ့ဒါအကြမ်းဖက်မှုနဲ့ဆိုပြီးတော့သူကအကြမ်းဖက်မှုတွေမပါဝင်ထားဘူးဗျပြီးခဲ့တဲ့မေလ17ရက်နေ့ကပြင်းဦးလင်မြို့ပေါ်မှာစစ်အာဏာရှင်ဆန့်ကျင်ရေးဆန္ဒပြတပိတ်စစ်ကြောင်းကိုစစ်ကောင်စီတပ်သားတွေကဖြိုခွင်းရမှာကိုဇော်မိုးထက်ကိုတေဇာအောင်တို့အပါအဝင်၈ဦးဖမ်းဆီးခံခဲ့ရပါတယ်သူတို့အားလုံးကိုရာသတ်ကြီးဥပဒေပုံမှာ905ကကြီးနဲ့တရားစွဲဆိုခဲ့ပြီးတဲ့နောက်အောက်တိုဘာလ19ရက်နေ့မှာတော့ပြန်လွှတ်ပေးခဲ့ပေမဲ့သူတို့နဲ့အတူဖမ်းဆီးခံခဲ့ရတဲ့ကိုတေဇာအောင်ကိုတော့ထောင်အပြင်အရောက်မှာပဲရဲတွေကပြန်လည်ဖမ်းဆီးသွားကြတာလို့ကိုဇော်မိုးထက်ကပြောပါတယ်စစ်ကောင်စီရဲ့လူငင်းချမ်းသာခွင့်နဲ့ပြန်လွတ်လာသူတွေထဲမှာတချို့ကိုရဲတွေကအပြစ်မှလိုက်လံရှာဖွေနေတာကြောင့်တင်းရှောင်နေရသူတွေလည်းရှိတယ်လို့သူကပြောပါတယ်။အကျဉ်းထောင်ကနေပြန်လွတ်လာပြီးနေအိမ်အယောက်မှာပြန်အဖမ်းခံရသူတယောက်ကတော့ရန်ကုန်မြို့ကကိုသက်ပိုင်ထွေးပါ။ကိုသက်ပိုင်ထွေးဟာရာသတ်ကြီးဥပဒေပုံမှ905ကကြီးနဲ့တရားစွဲဆိုခံခဲ့ရပြီးတဲ့နောက်စစ်ကောင်စီရဲ့လူငင်းချမ်းသာခွင့်နဲ့အောက်တိုဘာလ19ရက်နေ့ကအင်းစိန်အကျဉ်းထောင်ကပြန်လွတ်လာခဲ့တာပါ။ဒါပေမဲ့သူ့ရဲ့အိမ်မှာအချိန်45မိနစ်လောက်သာနေခဲ့ရပြီးထပ်မံဖမ်းဆီးခံခဲ့ရတယ်လို့လုံုံရင်းအရာအမည်မဖော်လိုတဲ့ကိုသက်ပိုင်ထွေးရဲ့မိသားစုဝင်တဦးကပြောပါတယ်ဟုတ်ကဲ့အခုကလူကအစအနပြောင်းနေမှာအင်းစင်ရဲ့စကားမှလည်းမရှိဘူးထောင်မှလည်းမရှိဘူးဆိုညီမတို့ဘယ်လိုက်ရှာမှမသိတော့20နှစ်ပြန်ဖွင့်ပြီဆိုရင်ညီမတို့အဲ့ဂိတ်ထောင်ပေါက်ရမှာပဲသွားစုံစမ်းကြည့်ရမှာပေါ့အမသူ့ကတော့ဘာ reason ပေးလဲဆိုတော့မှားပြီးလွတ်လိုက်လို့ပြန်ဖမ်းတာဒီအမှုနဲ့ပဲဒီဟာနဲ့ပြန်ထမလို့ဒီအမှုဆိုတော့သူ့မှာ905ကကြီးပဲရှိတယ်
ရှင်းနေရတယ်ညီမတို့ရှင်းနေရတယ်ပြောသူ့မှာဘာအမှုမှမရှိဘူးငါကငါကကြီးပဲအခုမှားပြီးတော့လှုပ်ပေးလိုက်လို့ပြန်ဖမ်းတာတဲ့အဲ့လိုပဲပြောသူတို့ဘာအမှုမှမရှိဘူးတဲ့ဘာဘုံမှမလည်းမတတ်ဘူးပြောမယ်ဆိုတော့သူအဲ့ထောင်အားနေသူခေါ်လာတာနဲ့အဲ့ရောက်တာနဲ့ညီမတို့နိုင်ဝက်၄၅မိနစ်လောက်ပဲပေါ့တိတယ်အဲ့လိုပဲရှိတယ်ကိုတပ်ပိုင်ထွေးဟာအနာရှင်စန့်ကျင်ရေးဆန္ဒပြမှုတွေကြော
Mong ya tak kau jauh nama tamaga apa ya? Kau tenzin kau halai. Ajaran kau biar lu labi ma, lalu taman pansi kengi ya vale. Dah ha, sekarang si ini ne, apa ya cuma de mene. Aucie ga sahaja cete, luai mana ya aku biasa ni ya lu, lonjong ye ya ni mau polu re. Kau tenzin kau ye, ni dah zaman tu gua biar vale. Kau amat de nyuma le ma, lu mesin ne ma di jawab ni biar pala le. Abi makan apa thay ni ye, di le biar. เปลี่ยนพี่รอพอวาเลยดูเปลี่ยนเท่ไรเดี๋ยวเนาะเนี่ยเราสิจอยมีรอขมามาเอสพีอาร์เซฟุเราเล่าเท่ตัวเราเปลี่ยนขอตัวเลยเปลี่ยนเท่ใครน่าเลยเอสพีอาร์มีจ้าเลยมีรูปย้อนนี่แหละนี่เราจ้าเนี่ยทำให้ห้องมุดมันดีจ้าละมันจอยเยอะเกินอาเจมูอาสวยเลยไปไปเนี่ยสวยซาเรียเราติดมันย้อนเลยมูอย่างทะเลมันย้อนเลยแม่เนี่ยย้อนเลยเจ็ดคู่เชียร์เราหวานตาเลยทำให้ไม่ได้เปลี่ยนพี่ตัวเลยสุดรู้จอมเลยตู้บอกว่า เราเนี่ยเอาการเลี้ยงเลี้ยงเราเนี่ยเอลูกเพื่อนนี่เด็กคนนั้นปีแรกสอนเราละกูตั้งใจกูยันนี่กูสุดท้ายเนี่ยเย่ก็ยาวสีลาบีถ้าเกิดพี่ตู่กูสามตัวเรื่อยๆตาพี่ตู่กูตั้งใจกูกูพันสีตัวละลูกมีตาจูงนี่ก็เปลี่ยวไปเลยกูตั้งใจกูลูกเว่ยมองยามีว่าน่าจะพักกันตาจังนะห้องเดียวเลยลูกเด็กเสียงมาป่าวงเก็บไปไม่เปลี่ยนเลยพันสีขังเงียเรื่อยๆที่ถ้าเกิดนี่ก็เปลี่ยวไป คุณลุงยังเช่นท่ากันเนี่ยลุงลาเรตุรีโก้ท่านแม่พันสิ่งเดียวกิสานเนี่ยเป็นตัวลูกสกังสีเอเปียนใจวันนี้ท่านน่ะดูที่วันจีพอจะสมิงทงโก้อาร์ฟิกาที่นี่ฟงเนี่ยสุดเว่ยมีเงี้ยกันไปไหมจะเอามาเปียมาอู้ที่กิสานเนี่ยเป็นตัวลูกเว่ยปีกันเลยเอาตัวบาลาสกุยันนี่ก้าพอจะสมิงทงโก้อาร์ฟิกากันนู้มีเงี้ยกันยามารอคุณลุงท่านว่าลุงลุ้นเชียนเปียนเลยพันสิ่งเดียวกิสานเลยโก้ตัวนี้เนี่ยตีสิมันตีดีบุลูเปียสุกเก็บไป ยังงงอยู่เฉยๆนั่งเงยเจ้าหน้าที่กูยังสงสัยอยู่เพื่อการอุทธรณ์จีการอ่ะคุณลูกสกังสิการนั่งเงยเจ้าหน้าที่กูลุบไปเมลูเจียนยาบีอาจารย์อเมียวมิวเน่เปลี่ยนแผนตัวละฮะเปลี่ยนเนี่ยลูกมันยิ่งยุติลูกจะคุปเชตลูกเปลี่ยวไปเลยคุณลูกลุบไปเลยใช่ไหมเปลี่ยนเนี่ยเดี๋ยวจะอาการทำยังไงรู้เนาะที่ดูดีเนี่ยนั่งเล่นเสียงว่าอีจังบูรู้เนาะดูด้านนี้ขนาดตัวดำมุกอันนี้ท่าเรือเอ้ยอาลงว่าเนาะมุดาวาระเอ้ยอาลงว่าอ
ိုင်ငံတကာဖိအားတွေနဲ့ပြည်ရင်းဖိအားတွေကိုမခံနိုင်လို့လွတ်ပေးရတာလို့ညင်ချောင်းပြောပါတယ်။ပြန်လွတ်ပေးမယ်လို့ပြောပြီးထောင်ဘူးဝရောက်မှထပ်မံဖမ်းဆီးခံရတာဒါမှမဟုတ်မိသားစုနဲ့နာယီပိုင်းလောက်သာနေရပြီးထပ်မံဖမ်းဆီးခံရတာတွေဟာကာယကံရှင်နိုင်ငံရေးကျင်းသားကိုသာမကမိသားစုကိုပါစိတ်ပိုင်းဆိုင်ရာကြီးမားတဲ့ခံစားချက်ကိုဖြစ်စေနိုင်တယ်လို့လည်း AAPP ရဲ့ထုတ်ပြန်ချက်မှာပါဝင်ပါတယ်။အာဏာသိမ်းစစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမင်းအောင်မိုင်ကမြန်မာနိုင်ငံတဝန်းကအကျဉ်းထောင်အချုပ်ထောင်နဲ့ရဲစခန်းတွေမှာပြည်ထောင်ချမှတ်ခံထားရသူ1316ယောက်နဲ့အမှုရင်ဆိုင်နေရသူ4320စုစုပေါင်း5636ဦးကိုလွတ်ငြိမ်းသက်သာခွင့်နဲ့ပြန်လွှတ်ပေးမယ်လို့အောက်တိုဘာလ18ရက်နေ့ကကြေညာခဲ့တာဖြစ်ပါတယ်ရှင်။ကျွန်မခက်ပါပါ RFA ရုံးချုပ်တီရှိရာအမေရိကန်ပြည်ထောင်စုဝါရှင်တန် DC ကနေတင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်။